Hi အားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးနေတာကတော့ရဲဘော်ရှန်လီပြောထားတဲ့သတင်းလေးတွေဖြစ်ပါတယ်เนาะအဲ့တော့ရဲဘော်ရှန်လီကပြောထားလဲဆိုတော့ဒီတို့ရဲ့ဒီတိုက်ပွဲတစ်ခုထဲမှာပေါ့เนาะတို့ဒီတောထဲမှာတွားရင်တည်းတွေ့ခဲ့တဲ့လူမျိုးစုတစုဟာဆိုရင်ဖြင့်ဒီစစ်အာဏာသိမ်းတဲ့အကိစ္စတွေတို့လုံးဝမသိဘူးဆိုတဲ့အကြောင်းလေးရေပေါ့เนาะနောက်တဲ့ဒီ65နှစ်အရွယ်ပေစင်စားတဦးကိုပေါ့เนาะစစ်ကောင်စီကစစ်ဝထမ်းကိုပြန်ပြီးတော့ပေါ်တာဆွဲသွားတယ်ဆိုတဲ့သတင်းရေနောက်ဆုံးမှာအောင်ဆုံးပါတော့စစ်တပ်တွေကဒီသူတို့ကပ္ပစကထုတ်လုပ်နိုင်မှုတွေကဘယ်လောက်ထိအလေလိုလဲဆိုရင်ဒီဘုံတိတွေထုတ်လုပ်တဲ့နေရာမှာဒီ PPC ပေါ့နော်ပလတ်စတစ်တွေတုံးထားတယ်ဆိုတဲ့အကြောင်းကိုတင်ဆက်ထားတယ်။ရေပေါ်ရှင်းလင်းပြီးလို့ကျွန်တော်တို့တွိုင်းမှာ reaction လုပ်ကြည့်လောက်နော်။ကျွန်တော်တို့ပြမဦးဆုံးအနေနဲ့မန္တလေးတွင်းထဲမှာရှိတယ်အဲကျမစစ်ကောင်စီတက်စကန်နဲ့အခြေဆိုင်စကန်နေနဲ့အခြားသောစစ်စကန်ရဲ့စစ်စကန်ကြီးအပါအဝင်စစ်စကန်မောင်းမောင်း280အလောက်ဝင်းကျင်တော့ရဲ့ပုတ်ကဒါမြန်မာနိုင်ငံတနိုင်ငံလုံးမှာမြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့စစ်ကောင်အားလုံးရဲ့ထုတ်ဝက်နေပါကိုကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတက်ခဲ့သိမ်းပိုက်ခဲ့တဲ့အခြေအနေပြီးတော့လက်ရှိတိုင်းသားနေမြေတွေအများစုပါဝင်တဲ့နေမြေပေါင်း60ကျော်ကန်တုန်းကိုထိန်းချုပ်နိုင်ခဲ့တဲ့အခြေအနေဒါကတော်လန်ရေးအောင်ပွဲဗျဒါကတကယ်တော်လန်ကြီးဒါကျွန်တော်တို့လုံလုံနေတဲ့ကျွန်တော်တို့ရဲ့အောင်မြင်ခြင်းရဲ့အသေးပွင့်လေဟုတ်ကဲ့ပါဒါကြောင့်သူတို့တွေကတော့မြင်းဆန်ဆန်ဆုံးဆုံးနေရတာ3နှစ်ကာလအတွင်းမှာကျွန်တော်တို့ဘာမှမတတ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအရှိမဒုထောက်အရှုံးပေးလက်နက်ချနေရတာဘာကြောင့်ပါဒီအကြောင်းလေးကိုကျွန်တော်ပြောပြချင်းနေတာဒါဆိုရင်တော့အချက်နှစ်ချက်ကိုကျွန်တော်တို့ကြည့်ကြည့်ရမယ်ဗျာပထမဦးဆုံးတက်အနေနဲ့သူတို့ရဲ့လက်ရှိတက်အင်ကပြီးမှရင်အရေးကြီးဆုံးနောက်ထပ်အချက်ကတော့သူတို့ရဲ့စိတ်သက်ပိုင်းဆိုင်ဆိုတော့ကကျွန်တော်ပထမဦးဆုံးတက်အနေနဲ့တက်အင်အားကတော့လက်ရှိအချိန်မှာပြုတ်ပြုတ်ပြုံးနေပြီဆိုတော့ကျွန်တော်ရဲ့မိဘပြည်သူရဲ့ဘဝပြည်ပတ်တိရှိပြီးသားဖြစ်တယ်လို့မျိုးသူတို့ရဲ့စိတ်ပိုင်းဆိုင်ရာကလည်းပဲတော်တော်လေးကိုထိုးစင်းနေအောင်သိပါတယ်ပထမမူးတွေအပါအဝင်ဖြူကမူးတွေပါကျွန်တော်တို့ဒါတိုင်းသားနေမျိုးတွေမှာပါမကြံတွေးတဲ့နေရာမှာတနေ့ချတယ်။ဘာကြောင့်လဲဆိုသူတို့ရဲ့ခေါင်းဆောင်ကိုယုံကြည်မှုတွေကင်းမဲ့နေတာဆိုတာကလည်းပေါက်ချောက်ကျွန်တော်တို့မြင်တွေ့ခဲ့ရတယ်။ကျွန်တော်သတိရလို့တစ်ခုပြောမယ်။ဒါတော့မှတော့ကျွန်တော်တို့လက်ရှိအာဏာသိမ်းထားပါတယ်ဆိုတာကတော့လုံးဝမသိတဲ့လူတွေရှိသေးတယ်ဗျ။ကျေနော်။လက်ရှိအခြေအနေဆိုးရွားနေတဲ့အကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေလက်ရှိမြန်မာနိုင်ငံကို2021မှာအာဏာသိမ်းလိုက်တာကိုအာဏာသိမ်းလိုက်တယ်လို့တော့မသိတဲ့လူတွေရှိနေသေးလို့သူတို့ကြံကောင်းနေတယ်။ပြောချင်တာကဒီလိုကြံကောင်းသွားတာ။ဒါကောကျွန်တော်သတိရလို့ပြောပြပါမယ်ဆိုတော့ကျွန်တော်စကြောင်းထွက်တဲ့အချိန်မှာကျွန်တော်ရဲဘော်တွေနဲ့ပေါ့နော်ကျွန်တော်တို့ talent key ကိုဖြတ်တဲ့အချိန်မှာကျွန်တော်တို့ကားက clap ပေါက်သွားတယ်ဗျာ clap ကရန်ကိုအနမ်းထွက်ပြီးတော့ clap ပေါက်သွားကားအရှိစက်မှာမောင်းလို့ရတဲ့အချိန်ကြီးဖြစ်သွားတယ်ဗျာဆိုတော့ကျွန်တော်တို့နီးစက်ရမှာကားကိုရက်တယ်ရက်ပြီးတော့ကားမှာပေါ့ဗျာကျွန်တော်တို့လည်းဒါဖြုတ်နိုင်ဖြုတ်သိဖြုတ်တဲ့တဲ့ဟာလေးပေါ့နော်ဒါ stand wall နဲ့ကျွန်တော်တို့ဒါလုတ်သိလုတ်ထက်တာလေးလို့လုတ်ပြီးတော့ကျွန်တော်တို့ပေါ့နော်ပစ္စည်းဝယ်ဖို့ပေါ့နော်ပစ္စည်းဝယ်ဖို့အခြားတမယောက်ရွှေ့ဆိုတော့ကျွန်တော်နဲ့ကျွန်တော်ရဲဘော်တွေကကျွန်တော်တို့ခြံခဲ့တယ်ပေါ့ခြံခဲ့တဲ့အချိန်မှာကျွန်တော်တို့ဒီကလန်းနဲ့ကျွန်တော်တို့ကားပြက်ပြက်နေရတဲ့အနည်းဆုံးနေရာတစ်ခုမှာကျွန်တော်တဲခုံပေါ်တွေ့နေရရှာတယ်။နေရာရှာတဲ့အချိန်မှာကျွန်တော်လည်းမနှမ်းမကွမ်းပေါ့နော်တောင်ကုန်းကြီးတောင်ဆုံးတောင်ဆောင်လေးတစ်ခုမှာကျွန်တော်အိမ်တလုံးတွေ့တယ်။အိမ်တလုံးတွေ့တဲ့အချိန်မှာကျွန်တော်ရဲဘော်တွေခေါ်သွားတယ်။ကျွန်တော်တို့လက်နက်တွေကိုတောင်းပေါ်မှာခါခဲ့တယ်။ကျွန်တော်တို့ဂျူဂျူယူနီဖောင်းနဲ့ပဲဂျူဂျူအိမ်ကြီးနဲ့ပဲကျွန်တော်တို့သွားတယ်။သွားပြီးတော့ကျွန်တော်တို့အကူကြီးတောင်းတယ်။အကူကြီးတောင်းတဲ့အချိန်မှာကျွန်တော်တို့ကပြင်းနေပြီတဲမှာဖြစ်တဲ့ခါကျတော့ပြင်းနဲ့တော့တွေ့တာပေါ့ဗျာ။ပြင်းဟိုဟာအသက်ကြီးပိုင်းနေနဲ့တော့တွေ့တယ်။တော့တဲ့ခါကျွန်တော်တို့သူတို့ပြပြကျွန်တော်တို့ကားပြတ်သွားပါတယ်။ကျွန်တော်တို့ဒီမှာကျွန်တော်တို့ခဏလောက်နေကိုပြုတ်ပါဘောနော်။အဲ့တော့သူတို့ကကျွန်တော်ပြောတဲ့စကားကိုနားမလည်ပါဘူး။အဲ့တော့ကျွန်တော်တို့ကလက်အချီရနဲ့ပြပြတယ်။ကျွန်တော်တို့လက်အုပ်လေးနဲ့ချီလို့ဗျာလက်အချီလေးလေးနဲ့ကျွန်တော်ရိုးရိုးတေးတေးလေးသူတို့ပြပြတဲ့အချိန်မှာသူတို့ကကျွန်တော်တို့ကိုဘာသာစကားကိုနားမလည်ပေမဲ့ကျွန်တော်တို့ရဲ့ပေါ့နော်ဒါလက်အချီရလေးနဲ့ပြပြတယ်။ပြီးတော့သူတို့ကိုအရန်ကိုရိုးတေးလေးစားတဲ့အချက်ပေါ့နော်ပြုတ်မှုလေးပြပြတဲ့အခါမှာသူတို့ကျွန်တော်တို့ချက်သွားတယ်ထင်တယ်ဗျာ။အဲ့တော့ဒီမှာနေဖို့နေပေါ့နော်ရတယ်အင်းစေးပေါ့အဲ့သူတို့အဲ့လိုပြန်ပြောတယ်ဗျာ။ဆိုတဲ့အခါကျတော့အဲ့ဒီမှာကျွန်တော်သိရတယ်။မင်းတို့ line ဆိုတာကိုလည်းသူတို့မသိဘူး။ပြီးတော့အာနာသိမ်းသွားတယ်ဆိုတာလည်းသူတို့မသိဘူး။အားထူကြတဲ့အချက်ချက်မြန်မာနိုင်ငံထဲမှာပေါ့နော်မြန်မာနိုင်ငံထဲမှာရှိတယ်ပေါ့နော်ဒါမြန်မာနိုင်ငံထဲမှာရှိတိုင်းသားပြည်မိသားစုနဲ့တွေ့တဲ့အချိန်မှာကျွန်တော်စုံခဲ့ရတဲ့အကြောင်းကျွန်တော်ပြောပြလာပါဆိုတော့ကျွန်တော်တို့ကအဲ့ဒီအချိန်မှာကောင်းအောင်မှာကျွန်တော်ပစ္စည်းချို့ပါလာတယ်ဥမာပေါ့ကျွန်တော်တို့ကအပြင်တွေပါသွားတဲ့ခါကျကျွန်တော်ရေကအချောက်လေးတွေပါတယ်ဗျအချောက်ထုံလေးတွေပါတော့ဗျအချောက်ထုံလေးတွေပြီးတော့အခြားသောနင်းငယ်ပေါ့ဗျအချောက်ချမ်းလေးတွေပါလာတယ်အဲ့တော့အချောက်ချမ်းလေးတွေကိုကျွန်တော်တို့ကအရင်အဖိုးအဖွားစီမှာကျွန်တော်တို့ကပေးတာပေါ့ဗျာကျွန်တော်တို့ဒါလေးတွေပေးတဲ့ခါကျတော့ဒါလေးတွေနဲ့ကျွန်တော်တို့ပြန်စားမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပေးလိုက်တဲ့အချိန်မှာသူတို့ကဘာလုပ်လဲဆိုတော့တခိုးလေးရှိတယ်။သူတို့တခိုးလေးမှာကျွန်တော်တို့ပေးလိုက်တယ်။ဒါပေါ့ငချောက်အိတ်လေးတွေကိုသူကတခိုးလေးမှာကျိုးလေးနဲ့နှီးလေးနဲ့တက်ချီ။နှီးတက်ချီပြီးတော့ကျွန်တော်တို့ကိုထမင်းချွေးတယ်။ထမင်းချွေးတဲ့အချိန်မှာကျွန်တော်တို့ကတော့ဒါကျွန်တော်တို့ပေးရိတ်ခါလေးနဲ့ငချောက်လေးကိုကြော်မယ်။ငချောက်လေးကိုဖုံပြီးသူကျွေးမယ်ထင်တာဗျ။မဟုတ်ဘူးဗျ။အဲဒီကမနက်ပိုင်းမှာကျွန်တော်တို့ထမင်းစားတဲ့အချိန်မှာသူတို့ကျွန်တော်တို့ကိုကြွေးတာကမြုပ်သီးဖုံမြုပ်သီးတော့ဆိုတော့မနက်ပိုင်းပေါ့ဒါမြုပ်သီးအစိမ်းပေါ့ဗျ။မြုပ်သီးအစိမ်းထောင်းမြုပ်သီးအစိမ်းကိုသူတို့ထောင်းတယ်။ထောင်းပြီးတော့သူစားလေးပဲပြူတာဘာမှမထည့်ဘူး။စီလည်းမထည့်ဘူး။အချုံမုတ်လေးမတော့ဘူးကျွန်တော်တို့တွေ့တယ်ကျွန်တော်တို့မြင်တယ်မြူသီးကိုထောင်းပြီးတော့ဒါသူတို့စားလိပြူတယ်စားလိပြူပြီးတော့ကျွန်တော်တို့ထမင်းစားတယ်ထမင်းစားတော့ဒါမှမဟုတ်ပိုင်း breakfast ပေါ့ဗျာ၈နာရီဝင်ချင်၉နာရီလောက်မှစားတယ် breakfast လို့ပဲကျွန်တော်တို့ကထင်တာပေါ့နော်ဒါပေမဲ့ကင်းရင်မာကကျွန်တော်တို့ကမနက်၈နာရီဆိုထမင်းကိုပြီးစားတဲ့ပုံစံလေးရှိတယ်ဗျာဒါသူတို့ရဲ့တစ်လေးတစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်တို့ညနေပိုင်းရောက်တဲ့အချိန်မှလည်းပဲကျွန်တော်တို့ထပ်စားတဲ့ဟင်းကလည်းပဲက
ကျွန်တော်တို့ဒီငွေသီးစိမ်းထောင်းမယ်အဲ့လိုလေးပဲငွေသီးစိမ်းလေးကိုထောင်းထားတဲ့အခါပဲကျွန်တော်တို့စားလေးနဲ့ဖြူထားတဲ့ဖက်လေးနဲ့ပဲထပ်စားတာပေါ့နော်ဆိုတော့အခါကျတော့ဒီလိုတိကိုဂျိုးသားကြတာဘာမှကိုသူတို့မသိကျွန်တော်ပြောချင်တာကကျွန်တော်တို့စားရတဲ့အစားအသောက်ကျွန်တော်တို့စားရတဲ့ပေါ့နော်ကျွန်တော်တို့ကိုကျွေးတဲ့ငွေသီးစိမ်းထောင်းတဲ့ပြီးတော့စားလေးဖြူတဲ့ဟင်းတစ်ခွက်ကိုကျွန်တော်ကပြောတာပေါ့ဒီဟင်းရဲ့တန်ဖိုးကိုကျွန်တော်ပြောတာပေါ့သူတို့ရဲ့ဂျိုးသားမှုအမေမေတို့ကျွန်တော်တို့တော့ရောက်လာတယ်ကျွန်တော်တို့ကားပြက်တယ်ကျွန်တော်တို့နေစရာမရှိဘူးအိပ်စရာမရှိဘူးဒါပေမဲ့ကျွန်တော်တို့ကိုကောင်းကောင်းမွန်မွန်ထားတယ်ပြီးတော့ကျွန်တော်တို့နဲ့စကားပြောလို့မရပါဘူးမယ်ကျွန်တော်တို့နဲ့လက်ဟန်ချီရနေနဲ့အပြုံးနေတယ်ဗျာပြုံးနေနဲ့နှုတ်ဆက်ကြတယ်ဆိုတော့အခါကျတော့နောက်ရက်တွေမှာလည်းပဲသူတို့စားတဲ့ပုံစံကအဲ့လိုမျိုးဗျာဆိုတော့ဓမင်းမဲ့ချက်တယ်ကျန်တာကိုတော့ဗျာပြဿနာကဟင်းတစ်ခုအနေနဲ့ထပ်ပြီးတော့ချက်စားတာကိုကျွန်တော်တို့မတွေ့ရအောင်ဒါကအရန်ကိုချောင်ချပြီးတော့ဗျာအရန်ကိုတောနှက်တဲ့နေရာတွေမှာကျွန်တော်တို့ကိုယ်နဲ့တွေ့ကြရတာပါဆိုတော့အဲ့ဒီမှာကျွန်တော်တို့ကအရန်ကိုစူးစမ်းမိတာပါဗျာကျွန်တော်တို့သူတို့ကြည့်လို့လည်းအရန်အံ့ဩတယ်သူတို့ကဖုန်းလေးမရှိဘူးဖုန်းမရှိဘူးသူတို့ကဖုန်းမရှိဘူးဆက်သွယ်ရေးနဲ့ပတ်သက်တာဘာမှမရှိဘူးနောက်ဆုံးဂရီနီတော့မရှိဘူးဆိုတော့ကကျွန်တော်တို့ကမြန်မာနိုင်ငံတွင်းမှာဖြစ်ပျက်နေတဲ့ကိစ္စတွေကိုသူတို့လုံးဝမသိဘူးလို့ပြောသူတို့ကလက်ရှိကမ္ဘာရေးမှာဖြစ်ပျက်နေတဲ့ကိစ္စတွေလည်းလုံးဝမသိဘူးဗျအဲ့တော့ကျွန်တော်အရန်ကိုစိတ်ဝင်စားတော့ကျွန်တော်တက်ပြီးတော့ကျွန်တော်လေ့လာအဲ့တော့အဲ့အနည်းဆုံးရှိတယ်ပေါ့နော်ကျွာကိုကျွန်တော်ဘယ်လိုသွားလို့ရမလဲကျွန်တော်စုံစမ်းတယ်အဲ့မှာကလေးတွေကဒါပေါ့နော်အဲ့တောလန်းတွေမှာရှောက်သွားရှောက်လာအတီးရက်တွေခူးပြီးတော့ဟင်းသီးခူးရက်တွေခူးနေတယ်ကလေးတစ်တိုက်နဲ့ကျွန်တော်တွေ့တယ်ဗျကလေးတစ်တိုက်နဲ့တွေ့တဲ့အချိန်မှာကျွန်တော်ကလေးတွေကိုကျွန်တော်အမှပါတယ်ပတ်စံလေးတွေပြတော့နော်ကျွန်တော်တို့ဝယ်ချင်လို့ပေါ့နော်လိုက်ပြပါဆိုပေမဲ့ကလေးတွေကကျွန်တော်တို့လိုက်ပြတယ်အဲ့ဒီမှာအဲ့ဒီနဲ့အနည်းဆုံးဒါဂျွာအကြီးရောမဟုတ်ဗျာဂျွာလေးပေါ့နော်ဂျွာလေးမှာကျွန်တော်တို့လိုချင်တာလေးနည်းနည်းပွားတော့ဝယ်ပြီးတော့ကျွန်တော်တို့ပြန်လာပြန်လာပြီးတဲ့အချိန်အဲ့ဒီဂျွာမှာဗမာစကားနည်းနည်းတက်တဲ့လူရှိတယ်ဆိုတော့ကအဲ့ဗမာစကားနည်းနည်းတက်တဲ့လူတွေကိုကျွန်တော်လေးတာပေါ့ကျွန်တော်တို့ကတော့ဒီနေရာမှာတင်းနေတယ်ပေါ့နော်ဒီကပိုးပွားတွေအရန်ရိုးတာပဲဗမာလူလေးလုံးဝဟုတ်ပြီပါဟုတ်တယ်သူတို့ဘာမှမသိဘူးသူတို့အရန်ချိုးသားတယ်ဒါပေမဲ့နင်တို့လုံချင်တယ်နင်တို့စိတ်ချတယ်ပေါ့နော်နင်တို့စိတ်ချလို့ရတယ်ပေါ့နော်အဲ့လိုပြောတယ်ဆိုတဲ့အခါကျတော့ကျွန်တော်ကပြောတယ်သူတို့ကျွန်တော်တို့လက်ရှိပေါ့နော်ဒါဒီကျွန်တော်တို့ခင်းနေမိကိုကျွန်တော်ယောက်လာကြတယ်ကျွန်တော်တို့ဒီပေါ့နော်ရန်ကုန်ကနေပြီးတော့ဆန်းသားပြပြီးတော့ယောက်လာကြတယ်ဒါတွေကိုသူတို့သိလားသူမသိဘူးလေဟာဒါဆိုတော့ကျွန်တော်အံ့ဩကကျွန်တော်ထပ်မေးတယ်အဲ့တော့လက်ရှိကျွန်တော်တို့မြန်မာနိုင်ငံကို2021မှာကျွန်တော်တို့ပေါ့နော်အချမ်းပဲစစ်ခေါင်းဆောင် main online အာနာတင်လိုက်တယ်ဆိုတော့သူတို့ကဘာမြင်တာပြန်ပြီးလဲဆို main online ကဘာတူလဲမင်းအွန်လိုင်းကဘာတူလဲတော်ကျွန်တော်ပြန်ပေးလေဗျာမင်းအွန်လိုင်းကမသိဘူးတော်တော်ဆိုးတယ်ပြီးတော့ကျွန်တော်ဘာကျွန်တော်ကအာအနာသိမ့်တာကိုသိလာပါတော့အနာသိမ့်လိုက်တာကိုသိလာဆိုအနာသိမ့်နေဆိုတာပါလေဟုတ်ဆိုတော့ကျွန်တော်ကတော်တော်လေးကိုအံ့ဩရတယ်ပေါ့နော်ပြီးတော့ကျွန်တော်ကလည်းမနေနိုင်ဘူးပြကျွန်တော်ထပ်မေးတယ်ဘယ်လိုမေးလဲဆိုတော့ဒါလက်ရှိပေါ့နော်ဒါပေါ့ဒီကျွန်တော်တို့လက်ရှိဒီမှာထိ ंछ ထတာကဘာတူလဲပေါ့နော်ထိ ंछ ထတာကဘာတူလဲပြီးတော့ဒီကိုလာပြီးတော့ဒုက္ခပေးတာရှိလားပြီးတော့ပေါ့နော်အခြားသောလက်နက်ကအပွဲစည်းနေနေပေါ့နော်ဒီဒီကကြည့်လို့နော်ဒါနိုင်နေစင်းနေတို့တာတွေပါညာရှိလားဆိုတော့မေးတဲ့ခါမှာသူကသူတို့သိတာကတဲ့နှစ်ခုသိတယ်တစ်ခုကတဲ့ကရင်နဲ့ကရင်ပေါ့နော်ကဲသူတို့ပြောတာကဘယ်လိုပြောလဲသူတို့ကဒီအမာလုံးနဲ့တိတိကျကျလည်းမပြောနိုင်ပြောချင်တာကကရင်ပေါ့နော်ကရင်ယူနီဖောင်းနဲ့ KNU လောက် KNL လောက်နော်ကရင်ယူနီဖောင်းကရင်ဘတ်နဲ့ဆိုရင်ဒါကသူတို့လူသူတို့လူလို့သူတို့သိတယ်အဲ့ဒီတစ်ဖက်ကကြားတော့ပေါ့နော်ဒါဂျမ်ဘစစ်ကောင်စီရဲ့ယူနီဖောင်းအဲ့ဒီယူနီဖောင်းဆိုတာသူတို့လူမဟုတ်ဘူးအဲ့တော့အဲ့ဒီယူနီဖောင်းကိုမြင်ရင်သူတို့ပြေးရတယ်အဲ့ဒီ uniform ကိုမြင်ရင်သူတို့ပေါ့နော်ခုနကတော့သူတို့ကရင် uniform ပေါ့နော်သူပြောနေတာက KNU တော်လောက်အခြားသော KNL လော PC တော်လော DAV ပေါ့နော်ဒါမျိုးလည်းပိုင်းပေါင်းပါဗျာအဲ့လိုဒီသူတို့ဘက်ကလူတွေကိုသူတို့တရင်သွားပေးရတယ်သွားပြောရတယ်ပေါ့နော်ဆိုတော့အဲမဲ့စစ်ကောင်စီတပ်ဖွဲ့ဝင် uniform ကိုမြင်တာနဲ့သူတို့ကထွက်ပြေးပြီထွက်ပြေးပြီဘာဖြစ်လို့ထွက်ပြေးတာလဲဆိုတော့ဒီလူတွေကဂျွာတဲကိုဝင်လာပြီးတော့ရင်လူတက်တဲ့မရင်းကျင့်တဲ့ဂျွာကိုဖျက်ဆီးတယ်ပြီးတော့သူတို့ရဲ့အစားအသောက်တွေကိုလူယူတယ်လို့သူတို့ကသိကြတာဒါပဲသူတို့သိဆိုတော့သူတို့ရဲ့အသိကိုကျွန်တော်အဲ့နေ့မှာတကယ်ကိုကျွန်တော်ပြောမယ်ဗျာအံ့ဩမိသွားတယ်ဒီမင်းအောင်လိုင်းကိုသူတို့မသိဘူးဒီနိုင်ငံကိုအာဏာသိမ်းတာသူတို့လုံးဝမသိဘူးဒါပေမဲ့သူတို့သိတာပါလေဆိုတော့ဒီ uniform နဲ့ပေါ့ဗျာဒီ uniform နဲ့ဒီဝါကိုလာတယ်ဆိုရင်ဒီဝါထဲမှာရှိတယ်ဒါအရက်သားပြည်သူပေါ့နော်ဒါကင်းအမျိုးသမီးတွေကိုသူတို့တွေဟာဒီအနိုင်ထက်ကျင်းနေဒါမရင်းကျင်းနေအနိုင်ကျင်းနေပြီးတော့ရှစ်မြပစ္စည်းတွေကိုယူရဲပြီးတော့အစားအသောက်တွေကိုလုတ်ယူတယ်ပြီးတော့နောက်ဆုံးမှာသူတို့ရဲ့အိမ်တွေကမီးရှို့ဖျက်ဆီးခဲ့တာရှိတယ်ပေါ့ဒီအရေးကြောင့်သူတို့ကဒီ uniform နဲ့တွေ့ရင်သူခပြေးတယ်ကြောက်လို့တော့ထွက်ပြေးတာမဟုတ်ဘူးသူတို့ပြောတယ်ပေါ့နော်သူတို့နဲ့သူတို့လူတွေကိုသွားခေါ်တယ်ပြီးရင်သူတို့လူတွေနဲ့အဲ့မှာသူတို့ချကြတယ်ပေါ့ကွာသူတို့အဲ့လိုပဲပြောသူတို့ချကြတယ်ပေါ့နော်အဲ့လိုပြောတယ်ဆိုတဲ့အခါကျတော့ဒီမှာကျွန်တော်တွေ့လိုက်ရတာမြန်မာနိုင်ငံမှာကျွန်တော်တို့ပေါ့နော်ကျွန်တော်တို့မျိုးပြနိုင်မျိုးပြကလာတဲ့လူတွေပြီးတော့အခြားသောပေါ့နော်အဲ့ဒါ internet ဖုန်းတွေ social တွေသုံးလို့ရတယ်အခွင့်အမ်းတွေပေါ့နော်အခြားသောနည်းပညာတွေနဲ့ပေါ့နော်ဆက်ဆက်မိနေတဲ့နေရာဒီမှာတကယ်ကိုပေါ့နော်ဒီကလက်ရှိလက်ရှိအခြေအနေကိုသိနေရတယ်အခြားနေရာတွေမှာဖုန်းလိုင်းနဲ့မရှိinternet လည်းမရှိနောက်ဆုံး video လည်းမရှိဘူးကျွန်တော်အရှိမပြောခဲ့ဘူးလက်ရှိမြန်မာနိုင်ငံကိုအာဏာသိမ်းခဲ့တယ်ဆိုတာကမသိရှာတဲ့ဘောရယ်အရန်ကိုကျွန်တော်ပြဟိုတနာလည်းတနာမိတယ်ဘလို့ဘလို့ခန်းစားပြရမှန်းမသိဘူးပေါ့နော်နောက်ဆုံးမှတော့ကျွန်တော်တို့ဒီပေါ်တော့ကျွန်တော်တို့ကားကိစ္စလေးတွေပြင်ဆင်ပြီးတဲ့အချိန်ပေါ့နော်ကျွန်တော်အဲ့ဒီမှာ3ရက်လောက်ကြာသွားတယ်ဗျအဲ့တော့ကျွန်တော်တို့ကားထဲမှာပါတယ်ပစ္စည်းတွေအကုန်လုံးကျွန်တော်တို့ပေးခဲ့ပြီးတော့ကျွန်တော်တို့မှပါတယ်ပေါ့နော်ငွေကြေးအချို့ကျွန်တော်တို့အကုန်လုံးပေးခဲ့အဲ့တော့သူတို့ကဘလို့ပြောမှာလဲဒီကပေးတာတော့မှသူတို့ကဒီတိုင်းဘလို့ပြောမှာလဲသူတို့ကဘာကြောင့်ပေးလဲဆိုတာသူတို့ဘလို့ပြောမှာလဲနော်ဟိုချင်းလည်းမခံဘူးဗျကျွန်တော်တို့
တော်ပြောတာကျွန်တော်တို့ဘောနော်ဒီဦးတို့ချစ်လို့ဘောနော်ဦးတို့ချစ်လို့ဘောနော်အဲ့လိုမျိုးလန့်ချီရန်နဲ့ပြောပြတယ်ပြီးတော့သူကကျွန်တော်တို့ပြန်ပြီးတော့ဘောနော်အဲ့နောက်လာဘောနော်သူအဲ့လိုမျိုးပြန်ပြောတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံဆိုတဲ့ဘောနော်တော့တိုင်းသားလူမျိုးပေါင်း135မျိုးတဲ့မှာဒီလိုမျိုးလူမျိုးတွေဒီလိုမျိုးမိသားစုတွေဘယ်တော့နေရှိမလဲကျွန်တော်တို့အရှိကိုတွားနေတယ်ဗောဗျာဒါဒီနိုင်ငံတိုင်းဒါပေါ်တော့ဒီကမ္ဘာရဲ့ရေစီးချောင်းတဲ့အတူပေါ့နော်ရှေ့ကိုဒါဖွံ့ဖြိုးတိုးတက်မှုတွေကိုပြိုင်ဆိုင်ဒီပညာတွေလည်းအပြိုင်ဆိုင်ကျွန်တော်တို့ရှင်းပြိုင်နေတဲ့ခက်ကြီးတွေမှာဒီဖုန်းတော့မရှိဘူးနားလည်းမသိပြီးတော့လက်ရှိမြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့နိုင်ငံရေးစီးပွားရေးပညာရေးတောင်တော့မသိတဲ့မိသားစုတွေရှိနေပါတယ်လို့ကျွန်တော်ကမစိတ်ပြေးချင်တာတယ်ဒါဆိုတော့ကျွန်တော်တို့ရှစ်ဆက်ကြည့်အောင်ဟုတ်ပြီလက်ရှိမြန်မာနိုင်ငံအတွင်းမှာအချမ်းမဲ့စစ်ကောင်စီစစ်ကမ်းပေါင်းရောက်များစွာတဝက်ကျော်နေပါလက်ရှိဆုံးရှုံးထားရတယ်ဆိုတော့ကျွန်တော်တို့ဆုံးရှုံးထားရတဲ့အတိုင်းတာပြီးတော့သူတို့ပေါ့နော်သူတို့ဆုံးရှုံးရတဲ့အတိုင်းတာ ਨੇ တကယ်တမ်းဘယ်လန့်ပြန်ကြည့်မယ်ဆိုသူတို့ဆုံးရှုံးမှုကပိုများတယ်။ဒါတော့မှကျွန်တော်အရှိမပြောလို့ပေါ့နော်အာနာသိမ့်နဲ့အာနာသိမ့်တဲ့ဆိုတာတော့မှမသိတဲ့သူတွေရှိနေသေးလို့ငင်းကန်ကောင်းသွားတယ်လို့ကျွန်တော်ကဥပမာပြတာ။ဆိုတော့ကျွန်တော်တို့ကဆုံးရှုံးမှုကဘာရှိလဲ။ကျွန်တော်တို့အာနာသိမ့်နဲ့သူကတော့ထင်တာပေါ့နော်သိမ့်ပိုက်တဲ့သူကဒါနိုင်ရတယ်သိမ့်ပိုက်တဲ့သူကရရှိမယ်လို့သူကတော့ထင်နေတယ်။ဒါပေမဲ့လူချင်းတတ်မဲ့စိတ်ကြီးပြီးတော့ဒေါသတွေဘောဟတွေနဲ့အနိုင်ပိုင်းလိုက်တဲ့သူကတကယ်တမ်းရရှိသွားတာကအနိုင်ရတယ်ပေါ့ဗျာလက်ရှိချိန်မှာဒါကိုမြင်ရရတာပါဆိုတဲ့အခါကျတော့ကျွန်တော်တို့မြန်မာနိုင်ငံနေဆက်စီးမှာရှိနေတဲ့ကျွန်တော်တို့ Times Bangladesh ပြီးတော့တရုတ်လက်ရှိနေဆက်စီးတောက်ချောက်လုံးမှာရှိတဲ့ဒါပေါ့နော်တက်စကန်ပေါင်းမြောက်များစွာအပြင်ကိုတိုင်းသားနေမျိုးပေါင်း60ရာခိုင်နှုန်းကိုကျွန်တော်တို့တိုင်းသားညီကိုတွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကထိန်းချုပ်ထားတာဒါကအမှန်တရားပါဒါဆိုရင်မကြခင်မှာရောက်ရှိလာတော့မယ်မိုးချာတီကိုကျွန်မစက်ကောင်စီကဘလို့ပြင်ဆင်နေတယ်မိုးရတီမှာကျွန်တော်တို့ကသူ့ကိုအနာပေးလို့မရဘူးအချိန်ပေးလို့မရဘူးမိုးရတီမှာသူတို့ရဲ့ဘာမှပြောမယ့်စီမံကိန်းတွေရှိနေမှာဖြစ်တယ်လို့ကျွန်တော်တို့ဘက်ကလည်းပြင်ဆင်မှုအကြီးအမားရှိနေတယ်လိုအပ်ပါတယ်ဒါကကျွန်တော်ပထမအပိုင်းအနေနဲ့တိဆက်ခဲ့ခြင်းဖြစ်တယ်ဒါဆိုရင်တော့မြောင်ရီမှာရှိတဲ့ဘူးကိုတောင်ချောင်းကိုကျွန်တော်တို့ထပ်ပြီးတော့ကြည့်ကြအောင်ဗျမြောင်ရီမှာနေထိုင်တဲ့ကျွန်တော်တို့ဗျာအငိမ့်စားစစ်ဘက်ဆိုင်ရာကစစ်မှုတန်းဟောင်းကြီးတအုပ်ကသူ့ပြင်ဆင်ထုတ်ရတော့မယ့်အချိန်မှာပြင်ဆင်သွားထုတ်တာအဲ့တော့ဒီပြင်ဆင်ထုတ်တဲ့အချိန်မှာသူ့ကိုစစ်မှုတန်းဥပဒေနဲ့သူ့ကိုဖမ်းဆီးလိုက်တယ်အဲ့တော့သူ့မိသားစုကတအုပ်စီကကျွန်တော်ပြန်ကြားခဲ့ရတာပေါ့ကျွန်တော်အံ့ဩရတယ်ဟာဒါဆိုရင်တော့သူ့အသက်ကဘယ်လောက်လဲမိကြည့်တဲ့အခါအသက်က65နှစ်တဲ့ဟာကျွန်တော်တကယ်ကိုအံ့ဩလုံးလို့ဗျအသက်65နှစ်အရွယ်အငိမ့်စားပင်စင်ပေါ့နော်ဒါစစ်ဆေးဘက်ကအငိမ့်စားပင်စင်ကြီးကိုပင်စင်လာထုတ်တဲ့အချိန်မှာသူတို့ကဖမ်းဆီးပြီးတော့စစ်မှုထမ်းဖို့အတွက်ခေါ်ထားလိုက်ပါလိမ့်တယ်ဗျဟာတကယ်ဖြစ်ဖြစ်ပါမြောက်ရီမှာဖြစ်ခဲ့တာပါကျွန်တော်ကသူ့ရဲ့နာမည်နဲ့သူ့ရဲ့နေရာတွေကိုကျွန်တော်မပြောပြခဲ့တာဘောတော့ကျွန်တော်အနေနဲ့ဂျီမင်းတို့အနေနဲ့နားလည်ပေးပါလို့ကျွန်တော်မိသားရက်ခံတို့ပါတယ်ဟာပဲသူကတနေ့တစ်ခါမှာပြင်ဆင်သွားထုတ်တာじゃんတနေ့တစ်ခါပြင်ဆင်ထုတ်တဲ့အချိန်မှာလက်ရှိအချိန်မှာဘိုးရတီရောက်တော့မဲ့အချိန်တွေပြီးတော့ဒီနိုင်ငံရေးအချိန်တွေကြောက်မှာเนาะသွားလိုက်ခက်ခဲနေတဲ့အချိန်တွေမှာသူက9လကျော်ကျော်ဝန်းကျင်လောက်မှာသွားပြီးတော့ပြင်ဆင်သွားထုတ်တယ်ပြင်ဆင်သွားထုတ်တယ်သူနဲ့အတူနောက်ထပ်သူ့ရဲ့ညီပေါ့เนาะသူ့ရဲ့ညီကျွန်တော်ရဲ့မိတ်ဆွေရဲ့ဦးလေးကိုခေါ်တော့ဗျာသူ့ရဲ့ညီကို2ယောက်လုံးကိုစစ်မှုထမ်းဥပဒေနဲ့သူတို့2ယောက်လုံးခံထားတယ်အဲ့တော့ဘလုံးမမထင်ထားတဲ့ဖြစ်ချက်ကိုဖြစ်ခဲ့တော့သူတို့မိသားစုတွေအားလုံးပေါ့เนาะတကယ်ကိုငုံကြီးချက်မှာဖြစ်နေရပါတယ်အခုအချိန်မှာအဲ့တော့သူတို့ရဲ့အဖေကအသက်65နှစ်အရွယ်လဲရောက်နေပြီပြီးတော့သူ့ရဲ့ညီဝင်းကျင်ကသူ့ရဲ့ညီကလည်းပဲအသက်60ဝင်းကျင်ပါဆိုဆိုတော့လက်ရှိအချမ်းပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကအငိမ့်စားတွေကိုတော့မှဘာမှမပြောဘဲနဲ့ပင်စင်လာထုတ်တဲ့အချိန်မှာစစ်မှုထမ်းမှုအတွက်အတုံးချနေပြီခေါ်နေပြီလို့ကျွန်တော်ကဒီနေ့တိတိနေနေကျွန်တော်ချက်ဖြတ်ခဲ့ကြီးဖြစ်ပါလေဗျမြောက်ဒီမှာနေထိုင်ခဲ့တာပါသူကဆိုတော့ဒါကတော့လက်ရှိကျွန်တော်ဒီစစ်စခန်းတွေတင်းတဲ့ခါမှာလည်းဖိုးကြီးပဲနော်ခါခါကဆိုဖိုးကြီးများရနော်အရှိဖြစ်ပြနေတယ်အကြောင်းအရာပါဗျနောက်ထပ်သတင်းတစ်ပုဒ်ကိုကြည့်ကြအောင်လက်ရှိအချိန်မှာဂျမေစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီနေမြေအတွင်းမှာရှိတဲ့ဆုံဆုံရလူမိနီရောက်ပြီကိုမဆုံဆုံကျင်နေပေါ့နော်ဒါအချိန်နေအမြင့်ရရအကြောင်းသူတို့ကစစ်ကြောင်းကြီးချီပြီးတော့ထိုးတက်နေတာအလုံးသိရှိပြတာဖြစ်ပါတယ်မဆုံဆုံကျင်တဲ့အကြောင်းအရာကလည်းရှင်းနေပါတယ်ထိုင်းနဲ့မြန်မာနေဆက်ကုန်သွယ်ခြင်းမှာတစ်နှစ်ကိုအမေရိကန်ဒေါ်လာ10ဘီလီယံလောက်ကျနေတာဟုတ်ဗျာဆိုတော့ကဒီဆုံဆုံမှုကိုသူတို့လက်လွတ်ခံလို့မရဘူးဗျဘာလို့လဲဆိုတော့ဟိုဘက်မှာရှိတယ်တော့နော်လောက်ကန်ကိုလောက်ကန်ဘက်မှာပေါ့နော်လောက်ကန်ဘက်ကကုန်စည်စည်မှုကိုလည်းသူဆုံးရှုံးခဲ့ရပြီပြီးတော့တစ်ဖက်မှာလည်း KIA ရခိုင်ဘက်ကကုန်စည်စည်မှုတွေသူဆုံးရှုံးခဲ့ရပြီဆိုတော့မြောက်ရီရဲ့ကုန်စည်စည်မှုကိုလုံးဝမဆုံးရှုံးခြင်းတဲ့အတွက်ကရင်တွေကိုသွေးခွဲပြီးတော့ကရင်ထဲမှာရှိတယ်ကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေချိန်မိုးဖို့ရသူတို့တကယ်ကိုကြားတော့ကြားခဲ့စူးစမ်းနေတာပေါ့မရှိရှိမဲ့လူတွေကိုစုဖွဲ့ပြီးတော့အယောက်1000ပါစစ်ကြောင်းကြီးပို့လိုက်တာဗျအဲ့တော့အဲ့ဒီအယောက်1000ပါစစ်ကြောင်းကိုလည်းသူကထပ်ပြီးတော့စစ်ကြောင်း3000ခွဲလိုက်ကျွန်တော်ကအဓိကမိန်းလမ်းမကြီးဖြစ်တယ်ပေါ့နော်။ဒါမြောက်ဝတီအဓိကမိန်းလမ်းမကြီးကိုသူတို့ကအလဲစကြောင်းဖို့ပြုတ်ပြီးတော့ကျန်တဲ့နောက်ထပ်ဘယ်ညာစကြောင်းနှစ်ခုခွဲပြီးတော့စကြောင်း၃ယောက်နဲ့သူတို့ချစ်တက်လာခဲ့တာပေါ့။ဆိုတော့ကတော့ဒီအချင်းလေးကိုကြည့်မယ်ဆိုရင်လည်းကျွန်မစစ်ကောင်စီတက်ဖွဲ့ဝင်တွေသူတို့ရဲ့ဂုံတိတ်ခါကြောင့်မြောက်ဝတီ time lesser hit ကိုသူတို့လုံးမပေးချင်တာတိတ်တာတွေပါ။ဒါပေမဲ့ပြည်သူ့ကာကွယ်ရေးတက်ဖွဲ့ဝင်တွေကနှီးမျိုးစုံတုံးပြီးတော့ဂျားခံခုခံတိုက်ခိုက်နေခဲ့တာ
ခုချိန်မှာတော့လမောက်စစ်တောင်းကြီးကဘယ်လျှောက်လို့ဘယ်ပြောက်နှမ်းလို့မသိကြတာတမကြတော့မရှိကြတက်မှာပါဒါကတော့လက်ရှိစီးအခြေအနေပါဗျနောက်ထပ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကျွန်တော်ပြောချင်တာကတော့လက်ရှိ Champions League Council တက်ဖွဲ့ဝင်နေ Champions League Council အပေါ်ပိုင်းလူကြီးတွေကတော့လုံမီလုံရတယ်လုံနေကြတယ်ကိုလည်းကျွန်တော်ပြောပြချင်တယ်ဗျအဲ့ဒါဘာလဲဆိုတော့သူတို့လက်ရှိပါဗျာကျွန်တော်တို့ဒီဖမ်းမိခဲ့တယ်ကိုကျွန်တော် scan သိမ်းတဲ့အချိန်မှာဖမ်းမိခဲ့တဲ့ဘုံသီးတွေကိုကျွန်တော်တို့အင်ဟောရတယ်ဗျအဲ့တော့ဒီဘုံသီးတွေကကျွန်တော်တို့ဒီဖန်စီတဲ့အချိန်မှာပေါ့နော် original ဘုံသီးတွေလို့ကျွန်တော်တို့ကယူဆခဲ့တကယ်လည်းယူဆခဲ့ဒါပေမဲ့ကျွန်တော်တို့ဖန်စီသင်သင်ရရှိခဲ့တဲ့ဘုံသီးတွေကဒါပေါ့နော်ထုတ်လုပ်ထားတဲ့ပုံစံက PPC ပိုက်နဲ့ထုတ်လုပ်ထားတယ်ကော်နဲ့ထုတ်လုပ်ထားတာကိုကျွန်တော်တို့အားအသင့်ပဲတွေးရှိလိုက်ရတယ်ဗျာဆိုတော့လက်ရှိကမ္ဘာစားထုတ်နက်စက်ယုံတွေပြီးတော့ဘလောက်တိအလင်မမီနေလဲပြီးတော့လက်ရှိအချိန်မှာကုန်ချမ်းတွေဘလောက်တိဆုံးဆုံးနေပြီလဲဆိုတာကမိမောင်းထိုးပြလိုက်တာဖြစ်ပါလေဗျာအခုချိန်မှာသူတို့ကဒရုန်းတပ်ဖွဲ့တွေကိုပြင်ဆင်နေတယ်ပြီးတော့ဒရုန်းပုံသီးညောင်များကိုသူတို့တွေကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၃၀လို့မျိုးသူတို့လည်းဟုတ်တယ်ဒီတော့မို့အတွက် PPC ပိုက်တွေ copy စီးတွေနဲ့ပါပြောချင်တာကဗျာ NUG ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့လီးကိုတုံးပြီးတော့အတူခုံးပြီးထုတ်နေတဲ့ပုံစံလို့ပဲကျွန်တော်ပြောပြပါဗျာဟုတ်တယ်ဟုတ်ပါတယ်ဒါကတော့နောက်ဆုံးကျွန်တော်အဲ့ကူဆွဲလေးတစ်ခါပြောဖို့ရနော်ကျွန်တော်ပြောပြချင်တဲ့သတင်းဖြစ်ပါတယ်အဲ့ကြောင့်ဒီကနေ့မှကျွန်တော်ပြောပြခဲ့တဲ့သတင်းတွေကိုကျွန်တော်ရမြူရပီဒီယိုရေပတ်တဲ့ဒါကျင်းအားရမယ်လို့ကျွန်တော်ညွှန်လင်းပါတယ်ကဲဒါကတော့ရေဘော်ရှန်လီပြောတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့ရေဘော်ရှန်လီပြောတဲ့သတင်းတွေတော်တော်ကောင်းတယ်နော်အဲ့တော့သူပြောသလိုပဲနော်မိုးရသည်အတွက်လည်းပြင်ဆင်ဖို့မဟာလူပါနေဆွဲဖို့လုပ်ရဲဆိုတာတကယ်မှတ်ပါနော်ဒါပေမဲ့ခုနဖြတ်ခက်နဲ့စဉ်းစားမိတာတခုရှိတာပါလဲဆိုတော့မိုးရသည်ကြာရင်ပေါ့နော်စစ်ကောင်စီရဲ့ drone တွေကဘယ်တော့ပဲဇုံးဆွဲလို့ရရမှာအမြင်ရတယ်ပြန်နေဆိုရင်တော့ဒီ scan တွေကိုကြည့်လို့မရနိုင်ဘူးဆိုတော့တော့တေးကြရပေါ့နော်ဘာလို့ဆိုတော့တိတ်နေရထူနေပါတော့အဲ့တော့မိုးရသည်ဟာဒီကျွန်တော်တို့တော်လိုင်းတစ်ဖွဲ့တွေအတွက်ခွင့်ကောင်းများဖြစ်မလားပေါ့နော်ကျွန်တော်စဉ်းစားမိတာဖြစ်ပါရဲ့နော်ဟုတ်ကဲ့အစားဆုံးချိန်ပြန်လာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်